Czech Republic Nangae Gunine, Yamaduka Deribo, Kunine, season the Kupite, Simange Ochomu de Nandakugu, Zulana Sayenega Sadino, Chaweja de Nangu, New Dilinu, Yamaida Kamama, Bilumi Rachibare. Ministry of Foreign Affairs, the Transition Promotion Program, Burma Center Project itself is a young organization. ဒီမှာနေတဲ့မြန်မာဒုက္ခသည်တွေရဲ့အခြေအနေကရီဖျူဂျီစတေတပ်ရပြီးတော့ကာကွယ်မှုရှိဘူး၊လုံခြုံမှုရှိဘူး၊ပညာသင်ကြားခွင့်မရှိဘူး၊အလုပ်လုပ်ကြမှာမရှိဘူး၊ဆိုတော့ဒါတွေကိုနိုင်ငံတကာအတိုင်းအဝန်ကညှိနှိုင်းပြီးတော့ဘယ်လိုကူညီနိုင်မလဲ၊ဒါတွေအပေါ်မှာအများကြီးလူတွေကိုကျွန်တော်တို့လုပ်ဆောင်နိုင်မှာနေရအဲ့ဒီအစ်စ်တွေကိုရေးပေါ်လာမယ်၊တမန်မို့လို့ရှိရင်လည်းဒီအခြေအ